ไอ้ดุขะยอกได้เฉยกาลายีตะคู่เเละมาตูเนกูเนี่ยอคันตะคันเนี่ยมาเว้ยผิดๆกันเล่ตะแฉมาเว้ยผิดๆตูเนกูเนี่ยอดุดูเผ็ดจ่อเกยาราอูใส่ซี้แย่จังกาวเนี่ยเฉยนี่เผ็ดจ่อราเรามาลิแฮ่ๆบะๆตะนิดตะคายีเปียงออกเลาะเดเสียตะคายจังใส่ญิ่ลุโซบิ๊อลิไอ้หลุမျိုးปาเต้ลุงนี่อสุจีเนี่ยปิขะแดนซานบ่เนาะไอ้หลุမျိုးญะเนียงเนี่ยกว่าอูไอ้หลุใส่ติญิ่ยซ่องๆไอ้หลุถ่ายนี่ลุชิตูอ่ะบาเมียวญาบิ๊อเนี่ยกูอชิอ่ะนี่จ้องๆอยู่ถ่ายถ่ายก็แล้วบาลุต้องว่าแล้วพวาเนี่ยตูลุๆบาลุอะพวาดีลุปาเต้ติวุฒิเดအဲ့လိုမျိုးတော့ကြာသူအများအားလုံးလုပ်ပေးတယ်။နေရအတူတူပဲဘယ်နေရာသွားသွားဘယ်လိုဒုက္ခတွေရောက်ရောက်အဲ့ဒီဒုက္ခရောက်တဲ့အချိန်ကာလကြီးတစ်ခုတည်းမှာသူနဲ့ကိုယ်နဲ့အခန်းတခန်းနဲ့မှာပဲဖြစ်ဖြစ်ကလထိုင်လေးတစ်လုံးနဲ့မှာပဲဖြစ်ဖြစ်ဂန်လေးတစ်ချက်မှာပဲဖြစ်ဖြစ်သူနဲ့ကိုယ်နဲ့အတူတူဖျက်ကျော်ခဲ့ရတာ ਉਹ အဲ့ခါကျတော့ကိုယ်မျက်ရည်ကျရင်သူကအားပေးတယ်သူမျက်ရည်ကြိုင်ကိုကအားပေးတယ်ကိုနေမကောင်းရင်သူပြုစုတယ်သူနေမကောင်းရင်ကိုပြုစုတယ်အဲဘယ်လိုပြောမလဲမင်းသမီးမှုလို့အစိုးရမှုလို့ဆိုတဲ့စိတ်မျိုးတစ်ခုမှမပါကြဘဲနဲ့တယောက်နဲ့တယောက်ကလေညီမရင်းလိုမျိုးပေါ့ဟိုကြံတဲ့အကြောင်းအရာတွေရှင်ဘသူကိုမှရှင်အဲ့လိုမျိုးပေါ့ဟိုတိတ်ပြီးတော့ခေါင်းထဲရွှေရမထည့်တတ်ဘူးမထည့်တတ်တဲ့ခါကျတော့ဘာလို့လဲသူကသူကလည်းဘာမှခေါင်းထဲထည့်တတ်တဲ့လူမျိုးမဟုတ်ဘူးအဲ့တိုက်ကလေးတွေသွားတူတယ်နောက်ခေါင်းကျော်မာတာအဲလက္ခဏာအစအဲ့လိုတူတယ်ခေါင်းကျော်မာတိုင်းတူတယ်ဘူးမင်းရှင်းရှင်းပြောတာတူတယ်ဒါမှမဟုတ်တခုရှိတာအသက်ရွယ်ပိုင်းခြားရရွှေကမျိုးသိမ့်တင်တာတွေမျိုးသိမ့်တက်သွားတယ်ရှောင်းတင်တာကိုရှောင်းတက်သွားတယ်ခွင်းလွတ်တင်တာကိုခွင်းလွတ်တက်သွားတယ်ညီမလေးကငယ်တဲ့အခါကျတော့ तू ကဒါလေးတခုပဲသူ့မှာဟိုကတခါတလေကြလို့ရှိရင်ခလေးစိတ်ခလေးသူ့မှာရှိတာဒါပဲကျန်တာကအရန်အင်မတန်စိတ်သဘောထားဖြူတယ်နောက်ပြီးတော့သူတစ်ပါးအပေါ်မှာ तू မကောက်ချစ်ဘူးနောက်တစ်ခုကသူ့ရဲ့ဒီပြောမယ်ဆိုလို့ရှင်လေကုညီတတ်တယ်ပေးပဲပေးချင်တာ तू आ तू လိုချင်တာမရှိဘူးရှေးရလည်းအဲ့လိုပဲပေးပဲပေးချင်တာကိုလိုချင်တာမရှိဘူးအဲ့တော့စိတ်တူတဲ့ခါရသူနဲ့အကြာကြီးပဲအဲ့လိုနေရတဲ့အချိန်လေးမှာလေငါဖေးဖေးမမလေးနဲ့ရဲရဲပေါ်ရဲဘက်လိုစိတ်မျိုးနဲ့ပေါင်းပြတ်သွားတာပါအာပြန်လာတဲ့အချိန်မှာလည်းအဲ့လိုခံစားရတာတွေပျော်တာပဲဖြစ်ဖြစ်ပေါ့အကုန်လုံးကထတ်တူပေါ့ခံစားရတဲ့ခါကျတော့ပြီးသွားအခုအပြင်ပြောင်းသွားတဲ့အချိန်ကျလဲသူကလည်းအမအားအားအောင်လုပ်ပြီးအချိန်ပေးတယ်ကိုကိုကလည်းသူ့ကိုမအားအားအောင်လုပ်ပြီးအချိန်ပေးပြတယ်အဲခါတလေအဲ့လိုဟိုအရင်တော့ဆိုဝမ်းနေစရာအကြောင်းအရာတွေဝမ်းနေစရာအချိန်အားဟာတွေခုချိန်မှာသူနှစ်ယောက်ကတယောက်နဲ့တယောက်မျက်နှာတယောက်ကြည့်ဟာတာလုပ်ပြီးပြောနိုင်သွားတယ်ပေါ့အဲ့လောက်အဲ့လောက်အရင်တော့ဆိုရင်ရွှေရလေအိမ်ထဲမှာပဲနေတာအချင်းရှိရယ်ကတ်စတမာနဲ့တွေ့ကြရှိရင်တွေ့မယ်တချင်းဆိုကြရှိရင်ဆိုမယ်တနေ့ချိန်ဆိုရွှေရရှိအိမ်ထဲမှာပဲကိုကခန်းတကအိမ်ထဲမှာတော့ရှိတအိမ်လုံးပတ်နေတာရှာတယ်ခါလိုက်ကြရင်ထမင်းစားကန်းအောင်မှာတနေ့တစ်ခါထွက်ဖြစ်ချိန်မှာထွက်ဖြစ်တယ်ကိုခန်းလေးတည်းပဲကိုကယူစားတယ်အဲ့လိုမျိုးပေါ့ကိုအခန်းလေးပဲကိုကကိုတော့ခတ်ပြီးနေတတ်တဲ့လူမျိုးဖြစ်တဲ့အခါကျတော့ညီမလေးနဲ့ခင်သွားတဲ့အချိန်မှာသူနဲ့ပတ်သက်တဲ့သူ့ရဲ့မိတ်ဆွေကောင်းတွေကိုလည်းကိုသိရတယ်နောက်တစ်ခုကလေအပြင်လောကမှာစိတ်ကို relax ဖြစ်စေနိုင်တဲ့အရာတွေရှိသေးတာပါလားပေါ့နော်နောက်တစ်ခုကဒါမဲ့လူစွာဘယ်နေရာမှာပဲမဆိုကောင်းတာရှိတယ်ဆိုတာရှိတယ်ကောင်းတဲ့ခံယူချက်ဆိုးတဲ့ခံယူချက်နောက်တစ်ခုကကောင်းတာကိုယူမလားဆိုးတာကိုယူမလားဒါကကိုယ့်ရဲ့အုံနောက်အတိညာနဲ့ပဲဆိုင်နေဘယ်နေရာကိုသွားသွားဘာကိုပဲလှုပ်လှုပ်ကောင်းတာလှုပ်လှုပ်ဆိုးတာလှုပ်လှုပ်ကောင်းတာကောင်းမှန်းသိရင်ဆိုးတာကိုဆိုးမှန်းသိရင်အဆင်ပြေပါတယ်ရှေရိုးဆိုဒါပြောမယ်ဆိုရှေရိုးအသက်40မှရှေဒါပြောမယ်ဆိုအပြင်လောကရဲ့အကြောင်းကိုတော်တော်သိလာတယ်ပေါ့နော်အရင်တော့ဆိုအလုပ်ပြီးမိသားစုကိစ္စအလုပ်ကိစ္စဒါကလွယ်မှာမှရှေမှမသိပြီပါသားကြီးအဲ့ခါကျအခုဆိုလို့ရှိရင်အပေါင်းသင်းနေနေဆိုရင်ဟဲ့ဟဲ့ပက်ပက်ရီတက်လာတယ်အဲအဲ့လိုမျိုးအရင်တော့ဆိုရင်ရီလာရင်တော့မလေအဲ့လိုမျိုးငါရီအခုရီရပြီငါဘယ်တော့ငိုရမှာလဲဆိုရယ်စိတ်နဲ့ရွှေအသက်ရှင်ခဲ့ရတာဆိုတော့အဲ့တော့အခုဆိုရင်ဟဲ့ဟဲ့ပက်ပက်ရီတက်လာတယ်အာတိတ်ပြီးတော့တစ်ခါတလေကြာတွေ့ဒုက္ခဆိုတာစာပြတ်ထဲမှာချရေးကြည့်လိုက်ငါမကြုံဘူးတာတခုမှမကြံတော့ဘူးအဲ့ခါကျတော့ဘာဖြစ်လဲဆိုအားလုံးနည်းနည်းဒုံခဲလို့တက်သွားတယ်အဲ့လိုပိုမနဲ့မကြောသွားတယ်ပိုလဲပေါ်ပါသွားတယ်မလဲမကြောသွားတယ်မတရားလားမတရားဆိုရင်ပါရှိလဲဆိုတော့အများကြီးပဲအမတရားတွေကတယောက်နဲ့တယောက်ကလေဟိုဘယ်လိုပြောရမလဲအရင်စိတ်ညစ်စရာကောင်းတဲ့စိတ်ဆင်းရဲစရာကောင်းတဲ့အချိန်တွေဖြတ်ကျော်တာတော့မှလေဟဲ့ဟဲ့ပပတယောက်ကိုတယောက်နဲ့တယောက်ကိုလေဟဲ့ဟဲ့ပပတနေ့တစ်ခါရီပြအောင်လုပ်တယ်သူကလည်းကိုယ်ရီအောင်လုပ်တယ်။ကိုကလည်းသူ့ကိုရီအောင်လုပ်တယ်။အဲအဲ့လိုမျိုးပေါ့။အဲ့လိုဟိုဝေစာဝေတာပဲကအစအဲ့လိုမျိုးပေါ့။ရှေးရတစ်ခါကျစိတ်ညစ်လို့ဆိုပြီးတော့လေအဲ့လိုမျိုးဟိုပါတိတ်လုံးကြီးအစုတ်ကြီးနဲ့အင်းကြီးအဲ့လိုပ
ิคะแนนซ้ําบ่เนาะไอ้หลูမျိုးเม็ดเน็บยาวเนี่ยกูอ่ะไอ้หลูเสิกเนี่ยซ้ําๆไอ้หลูถ่ายนี่รู้สิตัวอ่ะบาเมียวญาบัวเนี่ยกูอ่ะชื่ออ่ะนี่จ้องๆอยู่ถ่ายถ่ายก็တော့บาหลูซ้องว่าอพวาเนี่ยตะดิตูโลมีมายี้อ่ะซ้องว่าอพวาเนี่ยตูโลๆบาหลูอพวาดีโลปาเต็ดๆวุฒิไอ้หลูမျိုးอ่ะเนาะจ้ะ तू อเมียนะไอ้หลูลุบไปดิอ่าชวยอ่ะแล้วไอ้หลูမျိုးเว้ยตู้โซซ่าหน่องเนี่ยบ่เนาะตะคุกๆโซยอ่ากูมหาตะมะต้องหยุดเลยโซเลยกูอ่ะแล้วตู้โหเลยพยาชิโคอ่ะนัวลีละอุดุชิโคมั้ยเอออะห่ามาปูพี่ชิโคผิดเลยละนัวลีอดิษฐานဝင်มั้ยตระนกง7000 4000มารู้อดิษฐานဝင်จ้ะมั้ยเออตู้ซวยราเว้ยอุดุอะห่าลุบผิดเลยลุบผิดแต่คาไอ้มาเบโอตั้วๆเบโอบากูบาลุบลุตู้ซวยราซวยได้คาจ้ะรู้สิตู้อ่ะญมาลีอ่ะชิโคกาวน่ะบาเลยซะตู้อ่ะลีตะเนตะเนมกวยမကွဲလို့ရှိရင်လေသူဟာမဟာသမယတုတ်ရလို့ဓာတိတိဓာတရာကာယအဲအဲ့နာရသူဓာတိတိတတတာငါ့ကိုတီးလုံးနဲ့တီးပြနေလားအဲ့လိုတွေပေါ့တောက်တိုင်းတောက်ဆကြတာပေါ့နော်အဲ့ဒါလေးတွေကတော့ရှင်တို့မှာဘဝမှာအဲ့လိုစိတ်ညစ်စရာကာလမှာဖြတ်သန်းတဲ့ပျော်စရာလေးတွေပါပဲလူတွေအကြောင်းကိုလေလူတွေအကြောင်းအရင်နားလဲပါတယ်အရင်တောင်းတဲ့တောက်လေးဟိုဘယ်လိုပြောမလဲအများတော့ဖုန်းနေဆက်နေမှာမဟုတ်ဘူးတောင်းတဲ့တောက်ဖုန်းနေဆက်နေမှာတောင်းတဲ့တောက်စကားတွေအများကြီးပြောနေမှာနေတိုင်းတွေ့နေမှာအဲ့လိုမျိုးမဟုတ်ဘူးပေါ့တောင်းတဲ့တောက်နေတိုင်းတွေ့နေနေစကားတွေပြောနေနေဘာတွေပဲဘယ်လိုပဲအရင် close ဖြစ်နေနေအရေးရဲ့အကြောင်းရဲ့ဒုက္ခဟဲ့လို့ဖြစ်လာပြီဆိုလို့ရှိရင်ဘယ်လိုပြောမလဲကိုယ့်လက်တစ်ဖက်ကိုနွေနွေထွေးထွေးနဲ့လှမ်းပြီးစုတ်ကင်ရဲတဲ့လူရမ်းရှာပါတယ်။ဒါဟာဒုက္ခရောက်ခူးတဲ့လူတိုင်းကြုံကြမှာပါ။ရွှေလည်းအဲ့လိုမျိုးပဲကြုံတွေ့ရပါတယ်။ကြုံတွေ့ရတဲ့အခါမှာရွှေကဘာလဲဆိုတော့ဒီကိုယ့်ရဲ့စိတ်မှန်တဲ့လက်တွေမဟုတ်တဲ့အရာတွေကိုတိွားတဲ့အခါကျတော့လူကောင်းမလဲလက်ပူလိုက်မခံတော့ဘူး။ကိုယ်လက်တစ်ဖက်ကိုကင်ထားတဲ့လက်တွေကစစ်မှန်တာမဟုတ်ဘူးဆိုလို့ရှိရင်ဒါလေးဖြုတ်ချခဲ့လိုက်တယ်။စစ်မှန်တဲ့လက်တွေကိုရှင်ကောင်းကောင်းတိွားတယ်။တိွားတဲ့အခါကျတော့ဒီစစ်မှန်တဲ့လက်တွေကိုလည်းတံမိုးထားတတ်လာတယ်။နောက်ပြီးတော့အဲ့လိုမျိုးကိုယ့်ကိုထမင်းတလုတ်ရေတမုတ်ပေါ့။လို့အရန်အုတ်ခတ်ခဲတဲ့ထမင်းတလုတ်ရေတမုတ်ကိုဟိုပါဆက်ပစ္စည်းတစ်ခုကိုပို့ဖို့အရန်ဝေးလံခေါင်ဖျားတဲ့နေရာတစ်နေရာကိုရောက်နေတာတောင်မှရအောင်အစားတောက်တွေပို့ပေးတယ်။အဲ့လိုမျိုးပေါ့။အရန်ကယူဆိုင်ပြီးတယ်အဲ့လိုလူတွေကိုဘယ်သူတွေလဲဒီလိုလူတွေဟာဘယ်သူတွေလဲလို့သိလိုက်ရတဲ့အချိန်ကျတော့အခုလိုမျိုးပြန်ပြီးတော့ဒီကောင်းကောင်းမွန်မွန်ပြန်ရက်တည်ပြီးဆိုတဲ့အချိန်လဲကြောက်အဲ့ဒီလူတွေကိုပဲအချိန်ပေးဖြစ်လာတယ်အချိန်ပေးဖြစ်တယ်ပို့ပြီးတန်မိုးထားဖြစ်တယ်နောက်တစ်ခုကဘာလဲဆိုတော့ကိုတိုင်ကလည်းသူများအတွက်ဟိုမစစ်မှန်တဲ့လက်တစ်ဖက်မဖြစ်အောင်နေတယ်ပုံမှန်လင်းလင်းပြောတယ်ကိုမစစ်မှန်နိုင်မစစ်မှန်နိုင်လို့စစ်မှန်နိုင်စစ်မှန်နိုင်လည်းပြောတယ်ဘာမစစ်မှန်နိုင်လည်းပဲနဲ့စစ်မှန်ကြအောင်ဆောင်ပြရင်လည်းအဲ့ဒါအဆင်မပြေဘူးသူများအတွက်ဝင်တော့ဝင်ဖို့ဖြစ်တယ်အဲကြောင့်မလို့ရှေကအဲ့လိုလူပိုင်းခြားပြီးတော့အဲ့လိုပေါင်းတင်ရအစားအဲ့လိုမျိုးပေါင်းတက်လာတယ်နောက်တစ်ခုကအချိန်လေးကိုတန်ဖိုးရှိရှိနဲ့ပေါ့ဖက်ကြော်တတ်သွားတယ်ပို့ပြီးတော့နေတတ်သွားပါတယ်